ဒီနေ့ကျွန်တော်တို့ကတော့ဒီအဲ့ဒီဘရန်ဖက်ဒါစ်ပလက်လစ်အင်တာနေရှင်နယ်ရဲ့ဂိမ်းနံပါတ်2အနေနဲ့ကျွန်တော်တို့အေဘီဘရန်ဖက်ဒါစ်ပလက်လစ်အင်တာနေရှင်နယ်ရဲ့ဂိမ်းနံပါတ်2အနေပြီးတော့အားလုံးကြိုဆိုလိုက်ပါတယ်အဲ့မှာတော့ခုလို့ရကျွန်တော်တို့ဖတ်စ်ပစ်ဖတ်စ်မှာအေဘီဘရန်ဒါပဲဒီဟီးရိုဒီအပြင်ဖလက်ပင်းနဲ့ဒါတွေပဲကိုင်တာဘရိုရေးဒီလားအဲ့ဒါတော့ဒါ
เออแล้วเมดิกาเลยอ่ะเลยดาเนี่ยไม่ซื้อเมดิกาฟลาทีนาตัวถုတ်ตาเลยอ่ะเลยแล้วแลเนี่ยวะเนาะสรุปบ่บาดิเปลี่ยนอยู่เลยอ้าวแล้วแพ้หน้าดิอืมสานหน้าเลยแพ้หน้าดิจ้ายนี่บาดิอ่ะไม่ไก่มาอูเกมวันโนอ่ะเลยหลุดเลยไม่ไก่นะสรุป Novaria. Novaria, yes. Novaria, but now she's on my side. Okay. Hello, Jin Lei. ซีซีบรอดี้เอ้กูน่ะเก๋งวันเนี่ยไก่นี่นะกูมาถั่วละเลยซีซีแล้วแทบไม่อ่ะเปียนพี่สรุปเมนเทอร์เราหลบไปแล้วเลยเปียเนาะเมนเทอร์เราเนี่ยบาเนี่ยด้วยมั้ยปกติเนี่ยบรอดลีเนี่ยด้วยจ้ะกูมาบรอดก็ตรุโกแรงมาแบนอ่ะสรุปอไก่เนาะใช่มั้ยตาอไก่ใช่มั้ยฮีลาลีฮีลาฮีลาบาญาก็จรเราดิเอบีบรามักก็ถုတ်มันไม่ทันอ๋อวันไม่ไก่เนาะอ๋อวันอ้าหล่อรวมมาดิบาดิรู้อะไรไม่หล่อๆชาๆอัดดิดโหบาเนี่ยกูน่ะคูล้อ
มาตึกหลอกเนี่ยฉ่ามาตุ้ยได้มาไอ้หลูฮีโร่เนี่ยไปก็ไปนะเจ้ยได้มาเนี่ยมากูเปล่าอย่างอ่ะเจ้ยเจ้ยไอ้หลูมึงเจ้ยอ่ะมาตะแต่อ่ะไม่ได้เยอะจังน่ะแกคนน่ะพี่อ่ะเปียคนน่ะพี่อ่ะจังกะล่ะเว้ยตีจ้ะเว้ยแม่นนี่ตอนนี้เว้ยเนี่ยเลยฉ่าแม่ปုံนั้นเลยย้วยเฉ็ดลาไปก่อนเนาะแบล็คเลนเนี่ยฉ่าไหนมะล่ะตัวนี้เว้ยจี้อ่ะมาโอเค โอเคสโลฟูแบนนี่ปากกะโดนนี่ไม่ได้แบนลงอย่างมั้ยแต่นี่แบนลงอย่างมั้ยเนาะลาวนี่ก็ต้องซาแบนให้ดีก่อนนี่โอเคอะแม่ลาวนี่ไดวาชิเปลี่ยนโหพี่แล้วเราส่งลงอย่างเนาะดีกว่าโอเคก็มาเอ็กซ์พอร์ตเอาดิมาวนี่เนี่ยสรุปเลยเอ็กซ์พอร์ตไม่เป็นอยู่เนี่ยโอเคนอกซ้อมแลสแบนแบลลิส มาชาเล่บังว่าอยู่ได้โรมาก็ตรอดถอดไหนเนาะอัดดิหลอกไปถอดลาเมทีนะเวอีบีบรันไก่หลอกดิอีบีบรันอัดดิไปถักไก่หลอกได้ทีเนาะ อืมอดิรูบี้ใช่ตะกายเยส ปกุยโรลี่เปลี่ยนได้ปกุยโรลี่เซ็นไปแล้วเล้งขึ้นมาเนี่ยเราสแตนนี่บาไปเลยคุณน่ะคุณน่ะเหรอคุณน่ะเหรอเยซีซีโอกองทุนทิ้งไว้เหรออันเนี้ยเออโซรอได้เมียๆเป้กว่าบลันบัดมาเลยดีๆๆออนี่บีคุณน่ะอะไรบ่ล่ะ โอ้ยน้ำมาเลยเว้ยไอ้เนาะเว้ยเราก็ได้ซื้อปลาเลยอ่ะน้ำมาเลยเว้ยไอ้สักกายะเลยเนี่ยลงเนี่ยลงมั้ยโอเคแกก็ทริสลาลีเว้ยด่าดิซิเว้ยป่ามั้ยออฟไลน์เอาไว้ยื้อเฉยไล่เนี่ยเว้ยแกจะอีบีแบรนด์นี่เนี่ยนักกองลงป่าเหรอมั้ยสรุปแค่นี้มีบาถ่มมั้ยแค่นี้มีแค่นี้มี โนบารีอะไรก็ไก่มาล่ะอยู่ว่าโนบารีอะไรเลยไม่ซู้ป่ะเนาะแต่อ่อรูบีแล้วไก่ไล่ป่ะรูบีโนบารีอ่ะ6ลูกกองมาดิแล้วพอฟลอรีนถ้าทุบไล่
Omo fluorine ထုတ် လိုက် တာ ဗော နော် fluorine frame ha ha ညီ နာ ဤ ဘော ပုံ နဲ့ ထွက် လာ ပြီ တည် ကြ ပါ တယ် တူး သီး ပါ ပဲ မှန် နေ လို ပွဲ ရ တော့ ဟို ဥသာ ကို ခံ သား မ လာ တော့ လား နာ တော့ လေ တိုင်း Well, I don't know what I'm saying. If you brand do the email, I don't do that. Okay, let's go. Game number two. Do the babe, bro. The boy, I'm not. But let's go. This season, I don't know. I can't get on season. Who's over here? Announce load high. I'm not going to be a bad guy. So, easy. I'm not going to be a bad guy. I'm not going to be a bad guy. Is he ah, that she might have so I know many are more Kunaro, Jerry. Minana Ebonero. I wear a show wire. Aria than 20 old, a canema shan, a draw. Bear than Ramomo Blanchia than 20. I don't mind in a pen. D, so we 20. Let's go, let's go. And Nenevo, I Nenevo. Jero, Jero. Kesam no bro. Okay, jori AP brand eh blacklist tu yang mesti song di deh jori game number two bah, no so sensory eh kuni biar piao ni lah roja biar di lah dihiru. Biar bah ni dua tahun ni tu no Asia ni dua tahun mu mian deh. Oh, deh mana? Bayang ni kah ni cima full bah ni bahang ni tau alu bung ni mewo. Game wine ni ada pakai rubber gunau deh. Tertolong lo mian wine ni be. Tu lo newa deh. So I'm record tau in bian. Retweet bah ni lo yang ni deh roka lo walking grass kah lo sensory ya mu mian deh. So Yeah, bapa mah Owen tu baru pure le, bagai tu jiwu mah flag di dia le, laku bila sero. Sama sahaja ni mah, bapa mah Samsung baru hidup awal baris mana. Kau mah le, no, baru ini izia, tuai sama kau ni ada siapa le, no, bapa mah Chris lah banyak si mah, mana biar stand biar banyak si mah, no, now so, ya, KB mah banyak solusi, no, Flatina, bapa Netherlands banyak Kobe atau KB tu jauh mah, no. Okay, so game boy. Ubanya ni, ni ni hero hebi ni. Oh, ni hilari banyak orang sah lah. Iba kau mana? Kau ni cakap. Biar ni Florence orang hero iya. Pelan pelan dulu. Biar dia mana. Flower di Ozi tua. Ni ni Ubi dulu kan? Ani ya. Okay, Ubi lah. So okay. Nah, Owen tu ye Florence. Jauh dekat lagi ya. Oh, ni Tibi Uhaga Hiyangyu. Flega kong nai dah orang mabe. Macam tua tu. So I'm a bowling arrow da jori nene baba kuni biya toa thao de ni da ku si de au lan ma jaro fredin toa thao de ni da ku wa jaro hero ge ba nya ya lai da so le dan ne lo byo ma be ab brand jori bi ja ma no au lan hero ge ba nya ya ra ne du be ta de ri ba yu bo do bowling ko chet chin so do byan tat lo ya de di update di ba ma ai de ku jai de ba di la au lan ko yauk ni be me ta de thwa kan ni da so yin no a ye san ye si li ne lai la da movement speed totol li ko myan da chet chin so do lo yauk wa ho hout de ke ยีซงนี้เนี่ยเว้ยอ๋อไฟนอลแล้วก็เลยแวนจีนี้ได้รู้ไม่รู้ปานดิซงบาญาไปได้ส่วนน้องมาเว้ยไม่เป็ดตัวนี่ได้รู้มาไอ้รู้ว่าน้องเปลี่ยนทีมรู้เว้ยอัปไรเดอร์ว่ากูจะเฟลก็โคชเอาไม่ใครดีๆจะจ๋าเนี่ยพรามินเนี่ยจะว่ากวดดิเคเราเคไม่ว่าเนี่ยบลูเนี่ยบ่เข้าฮีบิเกราดอไคลี่ตีๆนี่เนี่ยอัตชินนี่เซ้เว้ยโอ้ดีว้าวไม่ดีว้าวแต่ทรินดาป่าวดานี่เนี่ยโชว์ว่าไม่เห็นหรอกนะเอาดิแต่พี่เนี่
ကလာလေးပြန်လာမှာပဲတက်တက်ပြန်ချမှာမသိဘူးဗျစပယ်တွေဘာတွေလည်းမရှိတော့ဘူးဗျာတဲ့မှာတစ်ဖက်နဲ့တစ်ဖက်မှာကြည့်မယ်ဆိုစပယ်တွေဘာတွေအကုန်လုံးကကိုကုန်နေပြောဖြူမလုံးမလဲလုံးမလုံးသေးဘူးအေးဆေးပဲပြန်ပြီးတော့ပဲဘတ်တာဘတ်ထားနေပြန်ဖက်မှာဒါတဲ့အနေနဲ့လှုပ်ချင်နေပဲမလဲနောက်ကဘယ်ဒါလေးပဲပြန်ဖောလိုက်ရပြီဘုတ်ပတ်စားဘာညာမဟုတ်တဲ့အဲ့မစီစီအနေနဲ့ကတော့ကျွန်တော်ကတင်းကောင်းနဲ့နှကောင်လုံးကိုချိတ်ဆက်ပြီးယူနဲ့ပုတ်တယ်ပန်နတီဆုံး2မှတ်ပြန်ပေးတာပိုလိုင်းနဲ့ပျူရီဖိုင်းဖြီတော့မှာ from netherland yui နဲ့ပြန်ခိုးပြီးတော့သုံးပေမဲ့လေ upright the way retreat တပေါက်ကိုတော့ဘလို့မှတော့အဲ့ sensory retreat ရတယ်ဒါတော့ပြင်ပြောမဟုတ်ပါဘူးသူလည်းပြင်းပေါ့တာဆိုမလို့အော်လက်နေတယ်တဲ့ပထမအောင်ဆုံးကျွန်တော် ambient philippine ပြတဲ့အချိန်မှာ post ကဒါပထမအောင်ဆုံးပဲတော့ဒါရေဟုတ်တယ်ဒါပထမအောင်ဆုံးပဲโอ้ drop มาป่อราบาญาแล้วတော့ရှိတယ်ဟုတ်ပါဟာโอ้ปูไล่ได้ยาดีกว่าช่วยป่ะอเล็กไล่จ้ะแกสรอกเจอริเกมนัมเบอร์2มันดีกว่านี้ตายกว่าฮ้ออ่ะเนเน่ก็จีนเนาะตาย
อินโดတော့တော့မကြည့်ဘူးတွေ့ရတယ်နော်อินโดဟာอินโดဟာဟောအပူကြည့်လူလည်းအများကြီးဆန်တယ်ဒီကောင်ကတော့နည်းနည်းလေးကျင်းတယ်ဟောဘယ်မှာလုံနေရလဲမသိဘူးတို့ဒီမှာ MPN Philippines မှာလို့အာဂျူလိုကိုလေးတွေ့လိုက်ရတော့လေအဲတို့လည်းอินโดအကွက်နေနော်မှန်နေတာကြီးကဲစပြီလားကဲဆိုအမှတော့3မိနစ်မှာတော့ hero k 10ပေါ့နော်ဆိုတော့ ACC ပဲသွားတာတယ်အပေါ်လမ်းအပေါ်ကဘာတွေတော့ကြာမလာသေးဘူးအောင်လမ်းမှာတော့ကျွန်တော် ACR အနေနဲ့လည်းတစ်ခါတည်ထားတာဆို OHM အနေနဲ့တော့ဆေးဖြစ်အောင်လို့ပဲတောင်းဝနောက်ကနေပြီးတော့စော့နေတာတော့တွေ့ရတယ်ပေါ့နော်ညာသူစောသေးအဲ့လိုတစ်ခေါက်ဖြတ်သေးသွားတာကြီးကတော်တော်ကြီးတော့နင်းနာဖို့တော့ရှိတယ်နော်ကဲ now 1.7k Epibrand Allegain Intro အစင်တော့ပြင်နေတော့မင်းတော့ထပ်တော့ကြည့်အောင်မယ်စူပါမားကိုလာခန်းတဲ့ဘိုင်းမှာလေยาตรุ6อู้ได้ซะแล้วใช่เนาะโอ้ห่าเล็กก็ฟันบ่เบลาจิเล่นได้ปုံเว้ยเปียอ่าอะไรก็ออกมาได้ตาเยโอเคสรุปบอลแลบอลแลพีซีดาวไว้เนี่ยด้วยบรุก็ไอ้บอลแลมาซีซีเนี่ยถั่วตะลาเนี่ยออลแลตัดได้ประเดลาซ้ายมะลาบ่เนาะสรุปอะคูรอได้แล้ว5นาทีอะคูนอกจากตัดได้ถั่วแลได้เฉยซุนเนาะ5นาทีปิดอยู่ยาดีล่ะไซด์ไซด์เลนนี่บายนะเลนเลนชิงซ้อเลยยาได้ก็วายูอีนอก็เปียรอกัดฉิมมะเลยพั้นเนาะพั้นมีหมัวอูฟลิกาบาญาเล่ฉิดีเดซอออนแล้วมาซุปเปอร์มาโกเนเนี่ยตูโกลิ้งอยู่รออะกางซุนเนาะเทิงท้าดีเดบ่เนาะไอ้มากินปวายเมเดซักกะลิ้งแกปัดนอกก็รอเปลี่ยนปัดท้าดีเดบ่ะสักกะ40ลောက်ลงนี่บาดีอ่ะตัดเดียะซอดีจ้าเนี่ยมาเนาะใหญ่นี่โหมาบรูเอ้ฮอดเดซอตะเปทั่วมาไปเปลี่ยนช่าอย่างเลยช่าบ่เนาะอืมเป้คอนเนบียาจังกะลาซอแล้วเลยลาแล้วทรายนี่มาบ่ะเฟิร์สตาร์เตเดียออมาบาทรายจีเดตะเกไม่ย่าได้ซุ้มมามาปี้ไล่ตาซอรอโอเคอลีเดียจုံးแม่แพลนเนี่ยก็ซ่าแล้วมาสเตเตทั่วปูสักกะ20ซอตะเว้ยหลอกแทชิงมิเนาะตะเตปะเตลาจอยน์ออกมาเปียออฟเลนนี่ก็โอเคซอเลแลนตะบะมาคายลีตี้ซีอีล่ะก็ရှိတယ်เนาะวายูอีโหတော့ तू ช้องနေတာဗျာဒီလာလွယ်တော့မလွယ်ပါဘူးတော့စတန်လည်းအကြိုက်ထိန်းထားလို့ရတဲ့ဒဇေးပဲနေမဟုတ်နော့ကော့အန်နဂျီရီအက်ရှင်အဲ့လောက်ပဲရှိမှာဆိုတော့အဲ့မှာဟိုဘက်မှာခြုံနေပြေးဝင်ဝိုင်းနေမှာတော့ဆန်ဆူရီသွေးရော့ရော့နေနေမှာတော့မယ်ဒါဆက်ကလေးကလေးပါဖြတ်တိုက်ဩဗိုင်ယိုလန့်ကားလိုက်ပြီလေဝတ်တက်မအောင်ဆိုအမရောကျော်ရီဆန်ဆူရီနေနဲ့တော့နောက်ကိုပဲပြန်ခုံသွားနေပြီ။အိုဟက်နေနဲ့တော့တေးပြန်ပြီ။ဆူလိုကြီးတက်ခံလိုက်ရတာ။အပရိုက်ဇန်ဝိုင်းနေတော့ကင်ပွိုင်းမှာရှော့ဝိုင်းနေဗီဒိုကင်းနှစ်ကောင်တာတယ်ထွက်လာတဲ့အချိန်မှာတစ်ခုမှတေးဆုံးသွားတော့လေဒီတာတယ်ဒီလဲ AP brand ဒီပွဲလေးဟီရိုကင်း0ဆိုရင်တော့တိုက်ဘတ်ဆော့ဘတ်ဆော့ပြီးမှာနော်။နှစ်ပွဲလုံး2 0ကတော့ခေါင်းမများလဲဦးဆိုတော့ရှက်စရာကြီး။ကဲနော်အိုဟက်နေနဲ့တော့တော်ဆူဆူဗျာဆူလိုကြီးတက်ခံလိုက်ရပြန်ပြီ။โอ้แฮปก็เลยได้ไม่เกณฑ์นี่นายน้องนะไอ้กองเนี่ยโอ้แฮปตูบาใส่ได้จ่าเนี่ยบงเลยไอ้กูตะคู่ตั้วตุ้ยได้มิดาเลยสิล่ะไอ้โอ้แฮปกูแอดเวิร์ดโหอ่ะดิโหสาวไอ้กองนี่เจ๊งในเฉยตรงอ่ะแหละ V เนี่ย Wise ก็นำเปูย่าเลยโหมีนะဒီကောင်လေးไอ้ဒီကောင်လေးရှင်မှာ fan base ကအဲ့လောက်မရှိဘူးပါသေးလားအဲကြောင့်မို့လို့လေဒီ player line မှာတောင်းတင်နေတော့မဲလို့မြင်တယ်ဟောဟုတ်တယ်ဟောလေးနာမည်မရခဲ့ဘူးไอ้ V Wise လောက်ပဲ Y မကြတာဆိုတော့အေးလို့ V နဲ့ Wise ကလည်း follower 1 million မဟုတ်သူတို့အသေးမှလည်းไอ้အရင်က Blacklist 5ယောက်တည်းမလား1 million ပြည့်တာဆိုလို့ไอ้ V Wise 2ယောက်ပဲရှိသေးတယ်ဒါ fan base ကဟုတ်တယ်အဲ့မစီးပွားရေးဘာညာလည်းလုံးမရဘူးကွာတည်းမပြောချင်တာကိုပြောချင်တာတည်းမမှန်တယ်အဲ့ကြောင့်ဟိုနှစ်ယောက်ကစောင်းနေလောက်တော့ကြတော့ဘောပါတယ်မလားတိုင်းကိုပြောရင်လည်းခံစားချက်ကိုဟုတ်တယ်ဗျာအဲ့နေ့ရောက်ပဲเนาะထိုးတော့ကောင်ဖြစ်သွားတာသူတို့ကဒီပွဲမစော့လေသူတို့ဝင်ငွေကကျန်းနေပြီသားလေတဲ့မလား BY ကလို့မလို့လည်းမလို့တော့ပါဘူးစော့တယ်ကသူကလည်းသူအဆင်ပြေသွားပြီဟာပြောတာဟိုင်ယာဘီဒီနော်ဖိုင်အောင်လည်းဘယ်မလဲတမ်းမိတိုင်းဆန်ဆူရီနောက်ကတော့ပြန်ပါဝိုင်းမကင်ပွိုင်းလည်းမေဒါဆက်ကလေးကလေးကိုပတ်လိုက်တယ်အဲ့တော့ပန်နတီဇုံ2မန်ဒါမေးမပါဘူးမရပါဘူးထားလို့ဘလို့မအောင်မရတာဒါမေးအောက်ဖို့လည်းရန်ကြီးမရှိတယ်လို့မျိုးဟီရိုကေးတကောင်ရမှုအတွက်တောင်မှပဲဖရမစ်နေသဘရန်ဒီဘာတောင်ပြီးရမလို့ဘူးဗျာဒီမှာအဲ့အဲ့ဒါကိုဒါမေးမလောက်ဆိုရင်တော့တွေးကြည့်လိုက်တော့တောင်းနေသဘရန်ခင်းလိုက်ပို့ပြီးသနာစရာကောင်းအောင်မှာဘလက်လစ်ဘက်ထွက်လာတဲ့ဒါမေးနဲ့ဟုတ်တယ်နော်ဒီဘက် easy ကလည်းဒါမဲ့ပေးဖို့တော့လူတော့လူသေးရပါတော့ဂိုးလေးက9မိနစ်မှာ90 2000ပြတ်တယ်ဘရိုဂိုးလေးနှစ်ယောက်ကနှစ်ခါတေးတာကိုလည်းပါတော့ပါတယ်ပြီးတော့တင်းကလည်းအဲ့ဒါပြောတာတတိဘာကြီးမယူသေးထားနိုင်ဘူးတာဝါကြီးလည်းပေးထားတာဒီနဲ့စူပါမားကိုရမ်းပြလိုက်တာတော့ဖန်အောင်မယ်နော်ကျော်ရီပထမပွဲနဲ့ဒုတိယပွဲအခု minute ဒီပေါင်းလို့ဟီရိုကြီးတကောင်တော့မရပါဘူးတဲ့ Blacklist က MLN နောက်ထပ်အနေနဲ့ကတော့ကျော်ရီ Walking Red Ready Power Power နဲ့ Sensory နောက်ကတော့ဒါလေးပဲပြန်ပါဝိုင်းနေပြတ်ပတ်မခိုင်းတီးစီဒါတွေတော့ဆက်ပြီးပဲလုံးတလုံးနေတယ်10မိနစ်တိုင်းမှာဆိုတော့ hero k 3z ပဲဆိုတော့ AP brand အနေနဲ့သူတို့ရဲ့ pressure
king king နဲ့ solo ရနေတယ် series တစ်ခုဆိုလည်းမမောက်ဘူးဗောနဒီ best of 3 series ကသူတို့ဘုရားမှာ solo အပြော်သုံးမယ် violent ကတယ်တိုက်ဘယ်မလဲ damage အလောက်ဘူးဗျာဒါဘာမှမဟုတ်လုံးလို့မရတာဆိုတော့စောတလားကိုကောင်းနေပြီကဲဆိုတော့တတိယသုံးကပေးရရတယ်တာဝါတွေပေးရတာ ਨੇ နောက်6000အဲ EP brand ပေါ်ပါပါပဲဗောနလဲလဲနဲ့ဆိုချွေးတော်ထွက်ရလားမသိဘူးပြေးကြည့်ရမလို့ဘူးเนาะတွေးကြည့်ုံနဲ့တိတယ်ဘိုးဒီကောင်းနေစောင့်နေတယ်ဘုံကြီးကကိုစပ်ပြပြီးတော့ရအောင်ရပြပြလိုက်တော့မင်းဒါကြီးတော့ဒီဘွက်ဇင်ခုံခုံမကောင်းတော့ဟိုဟာဟိုအဲကိုးနဲ့ပွဲကြမှာဒါတစ်ချက်ကြည့်ရအောင်ပါโอเคโอเคအဲအော်လန်းစကန်တော်တော်လုံးတော့စူပါမားကိုတောက်လျှောက်ပြီးခွဲပြီးတော့ယူထားပြီเนาะလောအနေနဲ့လည်း10မိနစ်လောက်လိုနေသေးတယ်ဆိုတော့တို့အနေနဲ့ကတော့အလင်းလန်း first tower တွေပါ try လို့ရနေသေးတယ်ဘလိုပဲလုံးလို့ကတော့တာနေတဲ့ဘက်ကဆိုတော့လေ AC ကြည့်ုံပဲဗောနော်ဟိုဟက်နေနေကတော့ cross side ပြီးတော့ demonda တစ်ချောင်းတော့ထထွားခဲ့ပြီအဲ့တန်းခုတီတီအဲ့ဒါနဲ့ပေါင်းမှာနှစ်ကွက်လောက်ပဲထောင်းမှာဒါအောင်သူအာမာပါညာခံရလို့ဖြစ်မယ်Kylie Teasy first tower လေလန်းနဲ့ second tower ကြားထဲမှာတော့မိမ့်မိမ့်ညီရက်နေတယ်ဗောနော်ဆိုတော့သူ့ကိုဖြတ်လဲမပြတ်ဘူးဆိုတော့နားလေတယ်အဲ့တော့လေလန်း tower လေးတစ်လုံးတော့ဝင်းဆိုင်နဲ့ on one အပြတ်သွားသေးတယ် flooring ကအဲ့လောက်မမာဘူးလीရှေ့တက်ပြီးတော့မေးတဲ့နေသားတစ်ခုမှာတော့ damage တွေရှက်ထိပြီးတော့ရှော့ရတာကဲတော့အဲ့မှာ first tower လေလန်းကျွန်တော် strike လေးပောက်ပြီးတော့ပဲ away ခုတ်လေးနဲ့လမ်းခုတ်လိုက်တာဗောနော်မိုက်တယ် Kylie Teasy အဲ့ညံအလေးလည်းကောင်းတယ်အဘိုင်းမီဟီရိုဂိတကောင်တော့စရရလိုက်ပဲနော်နှစ်ပွဲပေါင်းကိုဟီရိုဂိတကောင်စရရတယ်အစိုးပါဦးဒါတိုးတက်လာတဲ့အနေထားပဲ Blacklist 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 ရေ Blacklist ရေဖြစ်မှဖြစ်ရလေဆိုတော့အဲ့ဒါမျိုးဘလို့တို့အဲအပေါ်လန်လောအနေနဲ့ကတော့ကျွန်တော်တွေထွက်တော့ထွက်နေပြီဒီဘက်မှာခိုင်လီတီးဒါပေမဲ့ဖြူးရှိပါတယ်သူပါဝိုင်းတော့ကယ်လို့ရတယ်အဲ့မှာတော့မက်ဒရာဆာကလင်းအကင်းနဲ့အုံဝန်ကြီးကိုပတ်လိုက်တယ်တော့တော့မလောက်ဘူးအဲ့မှာတော့ဟိုးဘက်မှာဖလက်တီးသေးနဲ့သွားတွေ့နေမှာတော့မယိုယိုနဲ့ကပ်ပုတ်ပြင်မယ်ဖလစ်ကာခုံပြေးသွားတယ်ဗျအက်ဒဝဲပါလာအောင်မှာပန်နတီဇုံလေးခင်းပြီးတော့ပြေးပြင်မလဲနောက်မှာတောက်ချော်လေးလိုက်အော်ဖရမ်နေသာရန်ဝိုင်းယူကြီးပြန်ခိုးပြီးကယ်သွားပြီးတယ်မစိုးတာလေကောင်းတော့တော့လောပဲလောက်တော့မှာပါတယ်မလားဘာမှတော့ဗရေပါအရင်ထက်ဆိုင်တော့မှာတော့မဟုတ်ကဲဆိုတော့ကျွန်တော်ဒီလော်လေးဒီလေဒါ AB brand အနေနဲ့ထပ်မှန်ပြီးတော့ရရှိသွားမယ်ဆိုတော့ mega တွေပဲ try လို့ရတော့မယ်အနေထားပါเนาะဆိုတော့အပေါ်လဲ second tower လုံးထည့်ယူမယ်လယ်လဲ second tower လုံးထည့်ယူမယ်ဆိုတော့ outland နေပြီးတော့တက်ပြီးတော့မှ mega လေးပဲချိုးရင်လည်းချိုး double push ပုံစံမျိုးလေးနေလည်းရတယ်အဲမှာ oham နေတဲ့ပုံလဲမှာ cc line out တာခဲနေရနေမယ် major king point အနေနဲ့ကတော့ down shot တွေ back ကတော့ပေးထားသေးပဲတော်ဘာမှဆန်ဆူတွေနည်းနည်းကိုဘက်ကမစားရတဲ့ buff ကိုတော့သူများဘက်ကတော့သွားစားနေတာပေါ့တော့နေမယ် jungle လေးသွားတိုးလိုက်တာပါ red back blue back ကရှိနေတော့မယ်AB brand ဘက်မှာတော့ AB brand เนี่ยမနေ့က one နဲ့တွေးဆောင်တော့2သီးနဲ့ရှုံးခဲ့တဲ့ဒါကျွန်တော်အနေထားတွေကိုတော့ဒါ blacklist ပေါ်မှာပဲဖောက်ခွဲလိုက်တယ်ဗောနသူတို့ရဲ့ရုံးအားတွေကိုရှယ်ကြိတ်တာဘရိုထားမထားအဲစူပါမားကိုအော်လန်ရက်ဘတ်ဘရိုဒီစား item ပါညာကြည့်မယ်ဆိုလဲနောက်က9000နဲ့တစ်ဖက်မှာရှင်းမယ်ဆိုရင်နောက်က3500ပြတ်နေတော့မယ်ဗောနဒီမနာပါညာလဲပါတော့ကြတော့မာပါလေဆိုတော့အက်ဒဝတ်တို့ဒီဆန်ဆူရီတို့ရှေ့နေနေတက်ရင်တော့မှပဲစူပါမားကိုထုချက်နေရအောင်လောက်ကြီးထုအောင်မှာမဟုတ်ဘူးဒီမန်တာဖက်နေဆိုတော့ခဏပဲကဲဆိုတော့အလေလန်းစကန်တစ်လုံးထည့်ရလိုက်တယ်ဆိုတော့အောက်လန်းမှာတော့လော့လာပြီအလေလန်းမှာလည်းခရီးရတော့တိတ်တော့မရှိတော့ဘူးအပေါ်လန်းမှာလည်းခရီးလေးတော့တော့ဝင်နေရဆိုတော့အပေါ်လန်းလေးမြန်နေနေ try ကြည့်မယ်မေကရှိပါညာပေါက်သွားပြီဗျာဆိုတော့အောက်လန်းလေးပဲကျွန်တော်ဝုန်းနိုင်ဝုန်းနိုင်နဲ့ဗတဲ့ဝင်ဆိုင်လိုက်တော့ပိုကောင်းပါလေဘာလို့ဆိုတော့ Netherlands တွေပါလေးရှိတော့လေဖြူကိုဘတ်စတာမုတ်ထုတ်ဖလိုရင်စပရော့ဒီပါလီလမ်းပြအောင်လမ်းမှာတော့မေဂါလန်းတော့လိုချင်နေတယ်မတော့မခိုင်တီးသီးဝင်လုံးကျင်မယ်မလဲမေဒရာဆာကလင်းရင်ခင်နဲ့အရင်ပြန်ပတ်တယ်ဗျဆိုတော့ဘရိုဒီတောမန်မန်မူနေကကင်ပွိုင်းပြတ်သွားပြီဘရိုဒီတိုင်းလေးပဲเนาะကျွန်တော်လေးပေါ်မှာဝဲနေတော့မှရှိသေးတယ်အဲ့မဆန်ဆူရီနေနေကတော့နောက်ကိုတော့ပြန်ပတ်သွားနေမယ်လဲလမ်းမှာမေဂါလန်းအောင်လမ်းမေဂါလန်းဆိုတော့တိုးတဲ့မေဂါလန်းအပေါ်လမ်းမှာလည်းနောက်တစ်လမ်းထည့်ရမယ်ဆိုတော့မေဂါ3လမ်း 4 by the 5 R ဗျာတော့ကင်ပွိုင်းလည်းကဲမဲကောင်လည်းမရှိတော့အဲ့တော့ကထုတ်ရင်ခံရမှာเนาะရှယ်ရန်ဖောင်လင်းနဲ့ချိန်လာပြီနောက်ထပ်ဘရိုဒီနည်းနည်းလေးဝေးနေတယ်ထူဘွားတစ်ဖက်မှာတော့ Farming Netherland တွေပါပြန်ခိုးပြီးခင် Full Barrage ပါကောက်ထိန်းပေးတိုင်းနဲ့တစ်ဖက်မှာ Netherland အစစ်ကခုမှထွက်လာတာ Appraiser Ward တွေလည်းခွဲသွားနေမှာတော့ Oham နေနေအိမ်နဲ့ပြန်ဝင်ပြီးသွေးတွေဟီးနေရပြီအဲ့တော့ကောပဲ Mega 3 Land First Loan နဲ့ရလိုက်တဲ့အတွက်တော့12000ထိပါပြတ်သွားခဲ့ပါပြီဘရိုပွဲကြီးကပြင်းလိုက်တာနော်ပွဲကြီးကဘလို့မှချမရတာရောကြီး Blacklist တဲ့နော်အန်အောင်လို့မဆုံးဘူးMBN ပြန်လာတဲ့တန်းတန်းလျှောက်မှာ Blacklist တော့အခက်ခဲဆုံးရာသီတစ်ခုပဲပြီးခဲ့တဲ့စီဇန်တော့ Grand Final တက်လိုက်တယ်เนาะကျွန်တော်အန်5မှာတော့ Blacklist ပါတယ်လေ
game boy now ko pyan pat be ma energy eruption apply the work game boy sakali gali ne ba wa di de now ma lo dao chao ri lai la di de khali ti si cha yin ni da ba no sub row ri ban ne lan lan thain sakan 30 law lu ni de lo le be that saung pi lo ma be tat daw ma super mango ne ne rose ko le ba kaot the pi lo pit ni ya lo dui ya de ba be light steel le le ba de magic defend le le ya de so le so mo so ba rabat sensory retrieve paw ma la ไอ้ low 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 นี่มันแลไม่ดีตะคู่ก็เลิกนี่ล่ะเว้ยแกรับบัตรก็ซาวาดีเลยป่ะเนาะสอรีทีรอป๊อกเสียเราไม่รู้อ่ะだแม้ล่อเลยลาลูกบัวน้าเราแก้ยามไม่ทันอูซุปเปอร์มาร์โกวินเนเจอร์บ่กောက်แท้เลยเว้ยตะแกโลโอคัมเปียฟูลบาร์เรสดีบาร์นี่แหละมายောက်นี่มั้ยสอวินเนเจอร์เนี่ยกောက်ပြီးတော့อินมิวလို့ရမယ်ဖิสิคอลแท็กတွေကိုဒါမှမဟုတ်လဲသူ့เนเน่ရှင်ပြက်တဲ့နေသားတစ်ခုပါညာဆိုရင်လဲဝင်เนเจอร์ဖွင့်လို့ရတယ်ပေါ့เนาะလိုလိုတောင်းလိုမဲမထင်ပါဘူးနောက်ကနေပဲထိုင်ထုတ်နေအောင်ပါဆိုဘရူဒီကလည်းသူ့ဟီးရိုးပဲဆိုတော့လေโอเคไอเดนบาญาติชัดตอนนี้มันตัวแมสนี่ฟูนี่ป่ะเนาะไอเดนเอซีเว้ยบามาเซปูเนี่ยไม่รู้ไอเดนนี่ไปกอกซ่อเลยอ่ะเลน่ามารีคอร์ดเปล่ามาไตรพี่ๆนี้เอซีลงเอซีลงแกสรอกเราป่วยอ่ะเนาะตลอดเลยตะพัดตะไม่หูเว้ยเนี่ยตะพัดตะ3พัดตะรอบนี่ဖြတ်ဆန်ွားတယ်ဗောเนาะสอบ้ามาเลยเราเปลี่ยนဆိုင်မှုပြင်းထန်တယ်ဆိုတော့ vibe မျိုးမရဘူး AP brand mark ကပဲတစ်ဖက်ဆောင်းနှင်းကြီးဖြီးွားပြီးတော့ blacklist ကထုခံနေရတာဆိုတော့ meter sagali ကြီးပဲဗတ် game point နေပြင်းပြင်းဝင် shot ဘာမှလည်း battle set လည်းမချလိုက်ဘူးဆိုတော့ meter sagali ကြီးပြီးွားနေတာတခုမှ nether run လေးပြန်ခိုးခင်း full bar run လေးကောက်ခင်းပြတစ်ဖက်မှလည်း frame nether run assist ထွက်လာရင်လည်း battle တိုးဆိုင်နေနေတာတခုမှတရုံးတဲရိုက်ဝိုင်းတော့ပြီးွားပါပြီ bro game number 2ဒီလေAP brand แม้ถ้ามันนายอาชีวะเนี่ยเป็น 2Z ဆိုရဲရလန်းเนี่ยတော့ပုံဖော်ခဲ့ပြီပဲဖြစ်ပါတယ် bro GG